ခဏီသာသနာတော်နှင့်2549ခုနှစ်ခဏီသာသနာတော်နှင့်2549ခုနှစ်သူတော်ဟာဘောဇာတက္ကရေ1368ခုနှစ်အရောလာဝေဒီနန္နရံကုန်တိုင်းဗဂိတမြို့နှင့်မိသိမဘုံဤမဟာစီသာသနာရေးသာတွင်၌ဆင်းနိုင်တဲ့ဆင်းရဲကြောင့်ကောင်းမြတ်သောမဟာသတိပဋ္ဌာန်တရားတော်မြတ်ကိုကြိုးစားအားထုတ်တော်မူကြကုန်သောယဟန်ယောဂီမျိုးသားယောဂီမျိုးသမီးယောဂီသူတော်ကောင်းအပေါင်းတို့အားဟောကြားအပ်သောတန်ဖိုးကြီးမှခြေလမ်းများအမိပေးသောလူပိတရားတော်ပါတရားနဲ့တန်ဖိုးကြီးမှာခြေလမ်းများလို့ဒီလိုပဲကုန်ပြီးပြီးတော့နာမည်ပေးပါနဲ့ခြေလမ်းကလေးတန်းဆိုရင်သူကတန်ဖိုးပိုင်းချရှိနေတယ်ဘုရားကတန်ဖိုးအပိုင်းချရှိရတာလွန်များများတဲ့တန်ဖိုးများကိုချက်ရှိထားတဲ့ခြေလမ်းများကိုပုံပြတဲ့အနေနဲ့ခေါ်ကြပါမယ်ဒါကြောင့်တရားတော်မောကြမိမနာကြမိပါတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးလောကထွန်းထားသတိညို့ဘုရားရှင်ဘုရောမြတ်ကိုရုပ်သိစွာရှင်ခိုးကိုယ်တော်ကြရအောင်အလုံးခိတသနဉာဏ်ဉာဏ်တတ္တနိလက်အုပ်ချီမြတ်စွာဘုရားရုပ်ဘကူဇော်နေတဲ့ဘုရားရှင်တော်မြတ်ရဲ့ဘုရောများကိုအာယုပြုပြီးတော့အတူတူပဲကူဇော်ကြပါမယ်
ဒီနေ့သံဃာခရီးတွေအားလုံး
သန္တရာအပြည့်သမားအားလုံးဟာပြိဿာပန်းနိုင်ဆိုတာပါလိလို့မြင်ရင်ဘယ်လိုဖြစ်မလဲနိဗ္ဗာန်ပန်းနိုင်ပဲတို့ပြိဿာလည်းအခုနိဗ္ဗာန်ပန်းနိုင်စီကိုပြင်းနေတာမဟုတ်ဘူးလားနိဗ္ဗာန်ပန်းနိုင်ကိုပြင်းနေတဲ့ပုဂ္ဂိုလ်ရင်နိဗ္ဗာန်ကိုမရောက်ဘဲနဲ့ပြိဿာရဲ့နံခူလမာရင်ခြေချောသွားမယ်အမောဆုံးသွားမယ်တာယာသွားမယ်ဆိုရင်ပန်းနိုင်ရောက်ပါမလားရောက်နိုင်ဘူးပြိဿာပန်းနိုင်မရောက်နိုင်ဘူးဆိုရင်ပန်းနိုင်ဝင်မှပြင်းပြီးအောင်ဆုဆိုတာရောရနိုင်ပါ့မလားရနိုင်ဘူးဟုတ်လားဒီကနေ့ခေတ်ပဲရှင်ပြိဿာဝေးရင်မရင်နဲ့ပြီးသွားတဲ့စီကိန်းကိုပန်းကြည့်လိုက်အော်ရွှေတစိကပန်းဝင်มาရတာပန်းမဝင်ရွှေတစိရပါ့မလားမရဘူးဒီအတိုင်းပဲပြိဿာပန်းနိုင်ဝင်တဲ့ပုဂ္ဂိုလ်မှာနိဗ္ဗာန်ဆိုတဲ့အောင်ဆုကရပါပန်းနိုင်မဝင်သေးတဲ့ပြိဿာရဲ့နိဗ္ဗာန်အောင်ဆုဆိုတာပြီးလို့ရပါမလားမရပါဘူးမရနိုင်ဘူးတဲ့ဒါကြောင့်နိဗ္ဗာန်ဆိုတဲ့အောင်ဆုရင်းကိုရဖို့ရတော့ပန်းနိုင်ရောက်လမ်းကိုင်းရောက်နိုင်ကိုရှောင်းလန်းနေတဲ့သန္တရာခရီးတွေဒီဒီကနေ့အားလုံးတို့ရဲ့အာရမဘောဂောမြင်လေပြည်လမ်းပေါ်မှာပြည်နေတယ်တဲ့။ဟောရင်တရားဓမ္မလမ်းကြောင်းပေါ်မှာပြည်လမ်းရဲ့ရှောင်းလမ်းရဲ့နဲ့နိဗ္ဗာန်ပန်းနိုင်ကြီးကိုအရောက်ပြည်သွားလို့နေကြသလိုမြတ်စွာဘုရားလက်ထက်တော်ကလုံးကလည်းပဲဘုလိုပဲဘဝသန္တရာပြည်လမ်းပေါ်မှာပြည်ပြီးတော့ရှောင်းလမ်းပြီးတော့နိဗ္ဗာန်ပန်းတိုင်းအရောက်လမ်းကိုဆွဲသန်သန်နဲ့ပြည်ခဲ့ကြဘူးပါလေ။နော်အခြေအပြင်ကြည့်မယ်ဆိုရင်မာသကရတရား48ခုနဲ့ကဆုံလာပြည့်နေရညာဉ္စကာလခင်းနေလေမာသကရတရား48ခုနဲ့ကဆုံလာပြည့်ရညာဉ္စကာလတဲ့ပြိဿာရသော်ဘယပြိဿိကသံသာမာသကရဘလောက်ပါလဲ148ခုပါဗျာ148ခုပဲနေတယ်ကဆုံလာပြည့်နေပါမဟာသရိတရား48ခုနဲ့ကဆုံးလာပြည့်နေညာချမ်းကာလအရှင်အပြည့်ကြီးမဲ့ဆိုရင်ပြိဿာကြီးမိုးတောင်းရန်နဲ့တန်းတော်ရန်အချိန်အတော်အတွင်းမှာအလုံးစုံဘုရားအစဉ်ပြည့်တဲ့ဘုရားဘုရားရှင်တော်မြတ်ကြီးသည်ကိုသိတာယုံကြည်မှန်သာမင်းတို့ရဲ့အရှင်ယေဘုံတော်မှာအင်းရဲ့မေနမေနမေနပေါင်းနေတဲ့အတွက်ကြောင့်ယမကသာလာမြင်ရတဲ့အင်းရဲ့မေတ္တတို့ရဲ့အလေမြောက်ကကိုကောင်းမြတ်တော်ဘက်ကိုခြေစင်းတော်မူလို့သီဟသီယံချင်းသီမင်းတို့ရဲ့အင်းချင်းနဲ့သလွန်ကြောင်းသောဘုံမှာလေးလျောင်းလို့သတင်းသုံးတော်မူနေတဲ့အချိန်အဲဒီကိုယ်တော်မြတ်ရဲ့ဖြစ်နေတဲ့အလေသားကိုပြောမယ်ဆိုရင်တော့ပြိဿာဒီကနေ့စကားနဲ့ပြောရင်နောက်ဆုံးအချိန်ပါပဲအဲ့ဒီနဲ့ဘုရားရှင်ဘုရားမြတ်ဒီဒီနေမှာသက္ကရတရား48ခုနဲ့ကဇုံလာပြီးနေမိုးတောင်းရံမှာဟောရင်မခန္ဓာကြီးကိုပြီးဆုံးသွားလို့ခန္ဓာပြိနိဗ္ဗာန်ဆံတော်မင်းလို့လုံရင်သောလိင်္ဒကလေးကဘုရားရှင်ရွှေနှုတ်တော်ကမိန့်ကြားတော်မူထားတဲ့အတွက်ကြောင့်ဘုရားရှင်ပြိနိဗ္ဗာန်ဆံရနာမှာရှိနေပေါ်ရန်အတွက်နောက်တော်ပါကလိုက်ပါသတင်းသုံးနေတဲ့သံဃာတော်တွေကလည်းမြောင်းမြောင်းများများဒီတရားလေးသတ်ရှိဖို့နဲ့ကဆုံးလာပြီးဒီရဲ့မိုးတောင်းရန်အချိန်ဒါလိုရင်ဗျာရှင်ကိုယ်တော်မြတ်ဟောဒီကိုသိနာယုံကြည်မန္တာမင်းတို့ရဲ့အရင်တော်မှာပြိဋိကံဆံဝင်လိမ့်မယ်လို့သိထားကြတဲ့အရင်လေးမြတ်တာကကြွလာမူလာကြတဲ့သံဃာတော်ရှင်မြတ်ဒီကလည်းခုနှစ်သိန်းကျော်လာပြီးတော့စောင့်မျှော်နေတယ်ဟုတ်လားကျောင်းပရိသတ်ရေသံဃာအပြည့်ကြီးမဲ့ဆိုရင်လည်းမြောင်းမြောက်များများမြတ်စွာဘုရားရဲ့နောက်ပါတော်မှာလည်းရှိနေတယ်ဘိညာဝိညာဉ်မှာလည်းရှိနေတယ်ဒီတော့ဘုရားဘုသောရန်ရရင်ပရိနိဗ္ဗာန်စံတော်မင်းတဲ့ကိုသိနာယုံကြီးမှာဟောကြားနေတဲ့မန္တာမင်းတို့ကလည်းရသော်ဘုရားရဲ့နောက်ဆုံးအချိန်သလုံးကြောင့်လောရပြီမှာဝိုင်းညာလို့နေတယ်။ကောင်းမင်းသာနေပြီးတော့လာမင်းကြီးကနေပဲကဆုံးလာပြီးဒီမှာသူ့ရဲ့အင်းများတဲ့အယောင်ကြီးနဲ့အင်းရင်တော်ရဲ့အတဲ့အပေါ်မှာလာပြီးတော့အင်းများတဲ့အယောင်ကြီးနဲ့အင်းရင်တော်ကြီးပေါ်မှာသာယာလို့ပြီးနေတယ်။အဲ့ဒီချိန်ပြည့်တဲ့ယမကသာလာဆိုတာ
အင်းရဲ့မယ်နေရာလက်ပင်နဲ့လက်ပင်နဲ့လက်ပင်နဲ့ပေါက်သွားတော့အင်းရဲ့လို့ကြီးရဲ့အနေသားဟာမိတ္တသက်သက်ရဲ့ရဲ့ခံပြီးပြီးတော့စိုက်ထားတဲ့အင်းရဲ့လို့ကြီးအသွင်လိုပဲတဲ့အင်းရဲ့မယ်လို့ရဲ့သဘောတရားကလားပြိဿယ်ကျွတ်လို့လည်းခေါင်းကြောင်းရောက်လာဒီမှာဒီအင်းရဲ့မယ်ကြီးကိုကြီးမှသိတာအင်းရဲ့မယ်တစ်နှစ်လုံးပွင့်တာဟုတ်လားအင်းရဲ့မယ်တစ်နှစ်လုံးပွင့်တာပြီးတော့ဖေမာသတ္တရ148ခုနှင့်သဇောလာမိနေဘုသောယံမြတ်စွာဘုရားဝိနိဗ္ဗာန်သံဃာကိုသိနေတဲ့အတွက်ကြောင့်အသက်မရှိတဲ့အင်းရှင်မင်းတို့ဟာတော့မှမိမိတို့ရဲ့ရှိနေတဲ့ဘုရေကိုအကုန်ဝင်ပြီးပြီးတော့မြတ်စွာဘုရားတရားသုံးတဲ့တဏ္ဍောင်ဆောင်ဘက်ကိုညှုတ်ကန်ပြီးတော့ငါတို့ရဲ့ဗာမယရှင်ဘုရားပြေကိုနောက်ဆုံးဘုဇောတိခံမနဲ့အပွင့်လာလာများနဲ့ဘုဇောနေတယ်ဒီလိုလေးဆိုရင်အင်းရှင်တော်ကြီးကိုကြည့်လိုက်တာယာရှုပွဲပေါ်မကောင်းဘူးလားကောင်းပါဗျာယဟံပရိသတ်ကခန္ဓာသိညောလူပရိသတ်ကလည်းမြုံမြုံများများနတ်ဒီကကျွလာတယ်နတ်ဒီကလည်းဗန္ဒာလိုအပ်သမန်နေကြည့်ကြပြီးတော့အင်းရှင်တော်ကြီးနဲ့မှမမြင်ရပါမယ့်ဘုဇောနေတယ်မြမပြေသာမြမကြီးတွေကလည်းလာပြီးတော့ပူဇော်နေတယ်။ကောင်းမင်္ဂလာမင်းကြီးကလည်းလာပြညာရဲ့ဝင်ဝင်သာယာကြီးလုံးဝဲကောင်းတဲ့အရှင်နဲ့မြတ်စွာဘုရားကိုပူဇော်နေပြန်တယ်။ယမကသာလာနမင်းနမင်းတန်းနေတဲ့အရင်မင်းကြီးကလည်းပဲမိမိတို့ရဲ့အပွင့်တွေကိုအားကုန်ဝင်ပြီးတော့ဘုရားရှင်သလိုညောင်သောဘက်ကိုညွတ်ခိုင်းလို့ပူဇော်နေတယ်တဲ့။လောကအမြင်ကြီးမဲ့ဆိုရင်သာယာခင်ရှင်လျာကောင်းမင်ကောင်းများတော်လေပြိဿယဘုရားရှင်အတွက်ကတော့နောက်ဆုံးအချိန်ပါပဲဟုတ်လားမှန်ပါပါဘုရားဒါတော့မောသောရာကြရင်ဘုရားပြိဿယကစံတော့မယ်ဆိုတဲ့အတိအီးဟာပြိဿယအင်းရင်တော်ရင်မှာကြွရောက်ပြီးတော့သတင်းသုံးနေတဲ့ယဟန်တော်လေးကြွရောက်လာတဲ့လူပြိဿယတွေနတ်ပြိဿယတွေမြမပြိဿယတွေရဲ့နှလုံးသားမှာဘူဆွေးတော်ကနဲ့ရှိမလားပျော်မြို့မှုတွေရှိမလားအကုန်လုံးဟာဘူဆွေးနေပြီဗောနော်ဘုရုသင်္ခါရောရှင်မြတ်တည်းရဲ့နှလုံးသားမှာသလွန်ကြောင့်သောဘောမဗလာသမဘဝင်စားရင်းနေယုံကဝေဒနာခွာလို့တာယာရဲ့အသွင်တွေပြောင်းပြီးတော့ဇရာရဲ့သဘောတွေပြောင်းနေတဲ့ဘာဘုရားကိုဖူးတွေ့ရတဲ့အချိန်ဒါခါလေးယင်းထဲမှာဆွတ်တက်ကြည့်ခွေးပြီးတော့အော်ငါတို့ရဲ့ရွှေတောင်ကြီးလို့ထင်ရတဲ့ရွှေတောင်ကြီးသခွေအားကိုရတဲ့ဘဗယရှင်ဒီကနေ့ကျတော့ပြင်မိုးတော်ရံရောက်ရင်ရွှေတောင်ကြီးပြိုတော်မယ်ပြောင်းတော်မယ်လောကလေးနေပြီးနေတဲ့နေမင်းကြီးနဲ့တူတဲ့ငါတို့ရဲ့ဘယရှင်ဒါတို့ဘဝမှာလေးနေကိုပြေဝရအတွက်နောက်ဆုံးအချိန်ကိုရောက်နေပြန်ပြီအင်းရလေတရားတော်ရင်ဟောကြားပေးနေတဲ့လာမင်းကြီးနဲ့တို့ရဲ့ငါတို့ရဲ့ဘုရားရှင်တိန်ထဲမှာခိတ္တကတ္တဖုံးသွားတဲ့လာမင်းကြီးလို့မဟုတ်တော်ဘူးသာလို့ရဲ့ဘဝကောင်းမြတ်မှာကြီးတိုင်းပြောက်ဆုံးတော့မယ်လို့ကိုရောမြတ်ကြီးရဲ့နှလုံးသားမှာဟာဘုရားရှင်ကိုရောမြတ်ရဲ့မျက်တော်ကိုမျောလိမ့်ချက်ကင်းစွာနဲ့ဖူးတွေ့ဝမ်းလျှဆုတဲ့ခြင်းပွဲလာတဲ့ယတော်ရင်သားမြတ်ကြီးတဲ့တွင်တွင်စီးပြီးတော်မူညီလို့နေရှာတယ်ဘုလိုရှင်ဟန်ဒီသောတာပန်ဟန်ဒီအာလုံးတရားမပြည့်ကြတဲ့လူပုဂ္ဂိုလ်ဒီနတ်ဒီမြမာဒီယလိုအိမ်မှာမျက်ရည်တွေတွင်တွင်စီးပြီးတော်မူညီလို့နေရှာပြီအားကြောင့်လေပြိဿဟောဤဘောသောယံယောဤငါတို့ရဲ့ဗာပြန်ရှင်ကိုတော်မြတ်ပြိနိဗ္ဗာန်ဆံတော်မင်းလို့မြုံလင်းရဲ့မရှိတော့တဲ့သာမယရှင်ကိုရောမြတ်ရဲ့ယူပကာယတော်ကြီးကိုကြည်ပြီးတော့ပြိဿယင်ဘုရားကလည်းပြိနေဗံမစံလေးယင်းထဲမှာလည်းဘုရားမောသောရံရောယင်ပြိနေဗံစံတော်မေဆိုတဲ့အတိကြီးကလည်းခင်ကြီးတဲ့အခါခန္ဓာရင်ရှိပါ့မလားရှိပါပါဘုရားဘယ်ရှိမလဲဒီတော့ကိုလိုက်တာပြိဿယင်အဲဒီလိုမြောင်းမြောင်းများများလည်းကိုနေတဲ့ယဟန်ပြိဿတည်းရဲ့အလေမှာအရှင်အာနန္ဒာမတိယကလည်းပြိဿယေအာယပါယနဲ့ငုံကြီးလို့ပြေရှာတယ်အာနန္ဒာရောဘာဖြစ်လဲဘုရားဘုရားဘောအရှင်အာနန္ဒာအဲ့ဒီအချိန်မှာသောတာပန်အဆင့်နဲ့ရှိသေးတယ်ဟုတ်လားသလွန်ကြောင့်သောဘောကလေးမြောင်းလို့ဘနာသမဘဝင်ဆိုင်နဲ့ယ
ယောဂာဝိရဏကိုခိတကလကွာတော်မူနေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အထာမဘုလားကရင်ယောဂောင်းလေးကိုလက်ကလေးနဲ့ကမ်းပြီးတော့ဘုရားကိုဘုံပြောလိုက်ဒီနေ့မှသုဒ္ဓကြီးခွဲစွာနဲ့မခံရနိုင်လို့မျက်လုံးရင်းကမျက်ရည်တွေကကျတာပြန်ပြီဘုရားကိုလည်းဘုရားတိမှကြောက်တော့ခဏလန်းသွားအင်းင်းမလေးကိုပြီးပြီးတော့ခါငုံလိုက်အရှင်အာနန္ဒတပါးဟာရောက်ရအခက်ဆုံးပဲဒီပီတိငြိမ်းရင်ကိုမနေနိုင်တော့ဟုတ်လားဘာသာပေးလာတဲ့တန်ရောစင်ကြီးဟာလည်းကြီးမားခဲ့ပြီကိုမေးလိုက်25နှစ်လုံးလို့ဘုရားဝေနေရပဲကြွားကြွားဝေနေရပဲတည်နေတော့နောက်တော့ဘာလနဲ့အလုံးကျွေးသာဝကဉာဏ်တဘာအဖြစ်နဲ့လိုက်ပါလာတော့25နှစ်လုံးလုံးကသာပါလူနဲ့နေကြရတယ်ညီကိုလူနဲ့နေကြရတယ်ဆရာတပည့်လူနဲ့နေကြရတယ်ဆိုတော့ဒီနောက်ကြီးမားတဲ့တန်ရောစင်ဘုရားရှင်ရဲ့နှလုံးသားမှာဘာမှအနောင်ဘွဲ့မဖြစ်နိုင်တော့တဲ့ပဲအာနန္ဒရဲ့နှလုံးသားထဲမှာတော့ပြိတ္တိကြီးကျိုးဟာဖြစ်နိုင်ပါမလားအင်းရင်မင်းကြီးရဲ့အပေါ်မှာအင်းရင်နဲ့အင်းရင်မင်းကြီးရဲ့အကြမ်းမှာအင်းရင်မင်းကိုပြီးပြီးတော့လို့နိုင်သလုံးကြောင့်သောရဲ့အနာကိုလာဘုရားတတ်တော်ရှိပါသေးရဲ့နော်တို့တို့လေးနဲ့ရှင်သူတို့ဒါကိုပြီးလိုက်ရှိပါလေဒီနေ့ဘုရားပလတ်သဘာဝဝင်စားပြီးတော့တင်းသုံးနေတာပါလို့အရှင်တို့ကပြန်ကြည့်လိုက်ဘလုံးမမခံနိုင်တော့မျက်ရည်တွေကကျလာလိုက်ခလန်းလန်းသွားကိုလိုက်နေအရှင်အာနန္ဒမတ္တိမြတ်ရောက်ရခပ်ပြီးတော့ကိုကျွေးနေတဲ့အချိန်ပရိသတ်ရဲ့သာမဏေမင်းတို့ရဲ့အင်းရင်တော်နဲ့အလွန်နီးတဲ့နေရာမှာဘသူနေလဲဆိုရင်သူပတ္တလို့ခေါ်တယ်ပရဘာယဟန်ကြီးကလည်းရှိဘယ်လိုလဲသုခတာပရဘာယဆိုတာပြိဿယရသဗျံသာသနာတော်ကပရဘာယဟန်မဟုတ်ဘိသာဒိဋ္ဌိမာလာအယူရှိတဲ့ပရဘာယကြီးကစဉ်းစားတယ်ဩခောရမရသဗျံပရိနိဗ္ဗာန်ဆံမဲဆိုတဲ့တရင်ကလည်းပဲတဏ္ဍာန်လုံးဟိုးကြော်လို့ပြန်နေသည်ပြီတဏ္ဍာန်လုံးပြောဆိုနေတဲ့ဒီစကားဟာသုဘဒ္ဒကြီးနားထဲမှာလည်းကြားတော့စဉ်းစားတယ်ဩခောရမဘုရားရှင်ဒီသတ်တော်35နှစ်မှစတင်ပြီးတော့ဘုရားဖြစ်ကိုရလာတယ်45ဝါသာသနာပြုပြီးလို့ဘုသတ်တော်70ရှိအချိန်မှာပြိဋိဘံဆံတော့မယ်ခောရမကိုလည်းလူတိုင်းကပြောကြတာပဲအကုန်လုံးကိုသိတဲ့သဘင်ယူဘုရားရှင်တို့ပြောကြတယ်ဘာဘူးဝင်နေတဲ့မိစ္ဆာတိတိဆရာကြီးတွေကလည်းသရုပ်သားနေရင်လောကကြီးလည်းမတရားကြည့်တဲ့ဘုရားရှင်တို့ပြောကြတယ်။ဘာပဲဖြစ်ဖြစ်ပေါ်လေဘောရမလည်းဘုရားဖြစ်ပြီးတော့ပြိဋိဘံဆံတော့မယ်လို့အလုံးပြောနေတာ။ဒီတော့ဘောရမဒီဘုရားရှင်သာသာဘူးဝင်နေတဲ့ဘိုးဘိုးကြီးတွေကဘုရားရှင်လားဘာဒီအချိန်လေးတော့သိအောင်လုပ်မှဖြစ်မယ်။ဒီအချိန်လေးမှသိအောင်မကြိုးစားရင်ဘယ်နဲ့မိုးလို့ဘုရားရှိပါအောင်ပါလားရှိပါပါဘုရားသုဘဒ္ဒကြီးကပြိဿယမှန်ကန်တဲ့အတွေ့အကြံတွေဝင်ပြီးတော့ကိုသေးသာယုံကြည်မှန်သာမင်းတို့ရဲ့အင်းညင်တော်ကြီးရှိရာရက်ကိုပြေးလေးနဲ့ရောက်လာတယ်အင်းညင်တော်ကြီးမှာဖြစ်နေတဲ့အဖြစ်ကလည်းပြိဿယအာလို့ယဟန်ဒီလူတွေနဲ့ဒီမြမာတွေဘုရားရှင်ကိုယ်တော်ရဲ့သလိုကြောင့်သောဘာလုံးလေးတွေချင်းမြက်လွားလေးတွေချပြီးတော့ဘာလို့ရဲ့ဘာဘုရားရှင်ကိုယ်တော်ဘယ်အချိန်မှရွှေတို့တော်ကရွှေစကားများနဲ့မိညာဒီမလဲလို့ဘုရားရှင်ရဲ့နောက်ဆုံးစကားလေးကိုမျောလင်းချက်ကြီးစွာနဲ့အာယုံပြုတ်လို့ငြိမ်သက်စွာနားဆင်နေတဲ့အချိန်သူမရရင်အင်းရင်တော်တော်ရောက်လာအင်းရင်မင်းလေးမှီပြီးတော့အာရပါရငိုးနေတဲ့အရှင်အာနန္ဒကိုမြင်တဲ့ဟာအတော်ပဲဗျာအရှင်ဘုရားအာနန္ဒအရှင်ဘုရားရှင်ဂေါတမဘုရားရှင်ကိုတော်ပြည့်ရဲ့အလိုအကျွေးပြီးအဟံတော်ပါအရှင်ဘုရားမြတ်စွာဘုရားမှာမြတ်စွာဘုရားနာမှာနေတဲ့ယံမေဒါကြောင့်တပည့်တော်ရှင်ဘုရားကိုရှောင်ဘုရားစီတပည့်တော်ရဲ့နှလုံးသားထဲမှာတပည့်တော်ရဲ့စိတ်ထဲမှာမရှိတဲ့ဘုရားများနဲ့မယံရှိနေပါသေးဒါကြောင့်အရှင်ဘုရားတို့ရဲ့ဂေါတမဘုရားရှင်ပြိနေသံမဆန်ခင်လေးမှာတပည့်တော်မရှင်းနေတဲ့ပုံစံလေးမိရှောင်ပြရစီလို့အရှင်အာနန္ဒာကိုရှောက်ထားတဲ့အရှင်အာနန္ဒာကဟဲ့သုဘဒ္ဒာငါတို့ရဲ့ဗာမယရှင်ဘောတော်မြတ်ကယောဂဝိရဏနှိမ့်စလို့ပင်မန်းတော်မူနေပြီ
မင်းကဘုရားဒီတော့အလွန်နီးတဲ့ပြိဋိဘံစံဖို့အလွန်နီးတဲ့အချိန်ရောက်နေတာတော့မှဘာလို့ရဘုရားကိုမင်းနှောက်ရှက်ဖို့နှိမ့်ဆက်ဖို့မင်းကိုဒီမေးရလုံးမလားသူဘာသာဘာသာကြီးကလည်းမဟုတ်ပါဘူးရှင်ဘုရားရေတပည့်တော်တကယ်ကိုမရှင်းတဲ့ပုံစံလေးဖြစ်နေလို့မေးဘုရားစီတွေ့ဝဲပြေးပါကိုတော့မပြေးနိုင်ဘူးကွာတဲ့ငါဘုရားရှင်ငါတို့ရဲ့ဘုရားရှင်ကိုမာဝိဟေတိတိမညင်စေပါနဲ့တော့ဘာဘုရားကိုမင်းမညင်စေပါနဲ့ကွာဘုရားချမ်းချမ်းသာသာတည်သုံးပါစေပေါ့လေဒီတော့ပါဏန္ဒာနဲ့ဘုမမင်းသုဘာသာကြီးကလည်းဒုတိယအကြိမ်တပြီးတော့တောင်းပန်မြန်နဲ့ဒုတိယအကြိမ်တောင်းပန်မြန်တို့လည်းအရှင်အနန္ဒာကပေးချပြန်ပြီပြီးတော့တတိယအကြိမ်ကျိုးစားပြန်နဲ့အရှင်ဘုရားအနန္ဒာတပိယောဖြစ်မှတောင်းပန်ဘုရားစီတပိယောအရှင်ဘုရားတို့ရဲ့ဘုရားရှင်ခေါ်ရမဘုရားရှင်ကိုတော့ပြေကိုတပိယောတွေ့ဝင်မှုဝင်ပေးပါတပိယောမေးစရာလေးရှိလို့တွေ့ဝင်ပေးပါအာနန္ဒာကသုံးချိန်မြောက်လေးပေးချတဲ့ပရိသတ်ရင်အာနန္ဒာကပေးတဲ့သုဘဒ္ဒကအတင်းတောင်းဆိုရင်သုဘဒ္ဒကအတင်းတောင်းဆိုရင်အာနန္ဒာကပေးလိုက်ပြန်နေပြီးတော့ဒီအတန်ကြီးဟာတိတ်ဆိတ်နေတဲ့အင်းရင်းတော်ထဲမှာပြက်လွင်လို့လာတော့သံတော်ကြောင့်သောဘောမှာယောဂဝိရဏကိုဘုရားသမဘဝင်စားရင်တဲ့သတင်းသုံးနေတဲ့ဘုရားရှင်ရှင်နာတော်ကြာပြီတဲ့ဒီတော့ဖခင်မျိုးလုံးတော်လေးဝဲပြီးတော့ရှင်တော်ကဇာနဲ့မိမိဟဲ့အာနန္ဒာမင်းဘယ်သူနဲ့ဇာပြောနေတာလဲဘုရားဝဘုရားသုဘဒ္ဒဗရပတ်ကြီးရောက်လာလို့ပါဘုရားသူကဗာမိစ္ဆနာနာလေသူကဗရမကြီးကအရှင်ဘုရားနဲ့တွေ့ပြီးတော့မေခေါ်လေးနေမေလျှောက်ခြင်းတော့တွေ့ခွင့်တောင်းနေတာပါဗျာတတိတော့အရှင်ဘုရားပင်ပန်းနွမ်းနဲ့ဆင်းရဲလုံးတော့အရှင်ဘုရားကိုနှိမ့်ဆက်ရရောက်မှဆိုတော့တွေ့ခွင့်မပေးဘဲငြင်းဆန်နေတာပါရောက်ရဲ့ဆိုတာဘုရားကအာနန္ဒာကိုမိတ်နေဟဲ့ဤဘဝအာနန္ဒာသူကနာဗရမကြီးဒီငါဘုရားကိုနှိမ့်ဆက်လို့၍လာပြီးခြင်းမဟုတ်ပါဘူးငါဘုရားကိုညှင်းစေလို့ရလာမင်းရင်မဟုတ်ပါဘူးငါဘုရားကိုစမ်းသက်လို့ရလာမင်းရင်မဟုတ်ပါဘူးခွင့်ပေးလိုက်ပါကွာငါဘုရားနဲ့တွေ့သူဟာတရားတူတရားမြတ်ကိုရနိုင်တဲ့တရားတွေနှံချခွင့်ရပါရသော်ဘုရားတို့ရဲ့သာသနာပြုစိတ်ချပရိသတ်ကြီးကျိုးဖို့မကောင်းဘူးလားမှန်ပါဗျာမောသောယံမယောက်ခင်သံတော်ယံကလည်းကျော်လာပြီနိုင်ပိုင်းအတွင်းမှာပရိနိဗ္ဗာန်သံတော်ဘေဘဝကိုရောက်နေပြီမြဲငါပင်မန်းနဲ့ကွာငါဆင်းရဲနေကွာငါကိုမင်းမလွတ်ပါနဲ့လို့ပြောသလားပြောပါဘူးမပြောဘူးပရိသတ်ဒီအချိန်မှာမြတ်စွာဘုရားယူပခါရတော်ကိုမှတ်ပြီးတော့ကြည့်လိုက်ဘလို့ပင်မန်းနေမလဲဟုတ်လားသတ္တဝါကြီးကြီးရဲ့ရှစ်ပင်ပရိသတ်ရဲ့အယွဲ့လွန်နေတဲ့အချိန်ယာဒီအားကြီးကြီးပဲဆိုရင်ကဆုံးလာပြီနေခင်ဘလောက်နေပူလိုက်မလဲ။လာပြီလေကဆုံးလာပြီလေဒီခင်ဟာပြိဿနေမမူဘူးလား။မှန်ပါဗျာ။ယာဒီကြောင့်လည်းပင်မနေတယ်သတ္တဝါတော်ကြောင့်လည်းပင်မနေတယ်။နောက်ကြောင့်လည်းပြန်ကြည့်လိုက်တဲ့အခါဘုရားပြိဿရဲ့ကုသဏယုံဒီမန္တမင်းတို့ရဲ့အင်းရင်တော်ကသလွန်ကြောင့်ဆောင်းပေါ်ရောက်တာ။အခုခေတ်နိုင်တယ်ပြောရင်ညနေ9နာရီ6နာရီမှရောက်တာ။ဟုတ်လား။ဖေးကြီးမိကနေကြွလာတာလေ။ဘုမဆုံးသားရွှေပရိနဲ့တူလိုက်တဲ့ဝတ်ယုံလူသားကိုဖုံးပေးပြီးတော့ဝေလူကရွာကနေဒီကနေ့ခင်းနဲ့ပြောရင်6မိုင်လောက်ပဲဝေးတယ်ကုသညာယုံကြီးကိုဘုရားရှင်ချင်းချင်းခကြီးနဲ့နေပူကြီးထဲမှာကြွလာရတာဟုတ်လား6မိုင်ခကြီးကိုရုပ်တို့သွားရင်တနားတနားကြီးဆိုရောက်ပြီပေါ့ဒီမှာဘုရားရှင်ဟာအလွန်ကိုရင်းတဲ့ယာဒီကိုလည်းတန်းလန်းဆန့်ကျင်ပြီးတော့ကြွလာရတယ်သောနာရှိပရိနေလွယ်ဝတ်ယူလူသားဆွမ်းဖို့ပြီးပြီးတဲ့အချိန်ဘုရားရှင်ရဲ့ခန္ဓာကိုယ်မှာသွေးဝါတော်တင်လာနေတယ်။ယောဂဝိညာဉ်ကြောင့်လည်းပဲပင်မန်းလို့ပြီးတော်မူတယ်။ယုံယုံဝန်လေးသွားရင်တော့ပြိတ္တရဲ့နှုံးခွေမသွားဘူးလား။ဘုရားပြောဆိုပါဘုရားကယောဂကလည်းသွေးဝါတယ်သောနဲ့ယောဂနဲ့ဖြစ်ပြီးတော့ခန္ဓာကိုယ်ကြီးကပင်မန်းသွားနေနေတယ်။ယာတိဥတ္တကလည်းမူပြင်းလာတဲ့အတွက်ပင်မန်းသွားနေနေတယ်တဲ့။ဒီလန်ခီလေးအကြောင်းဘုရားဘလောက်တော့နားရရလဲဆိုပြိလိုက်25ချိန်တိတိနားပြီးမှကြောက်အောင်ကြွလာရတာဟုတ်လားပြီးတော့မြတ်စွာဘုရားရဲ့ယူပကာယတော်ဟာဆင်းရဲမလားချမ်းသာလားဆင်းရဲပါဘူးဆင်းရဲနေတယ်ဦးဇင်းတော်ကလည်း
ရသော်ဘုရားကိုသတိရတယ်အဲ့ဒီအချိန်ဘင်းရသတိရလို့အကောင်းဆုံးလေဆိုအဲ့ဒီကုသေနာယုကမာနမင်းတို့ရဲ့အင်းချင်းတို့မဝင်ခင်နေရာလေးမှာဘုရားရှင်တော်မြတ်ရဲ့ရုပ်ဘွားတော်တစုထုတ်ပြီးတော့အကာယံလေးတစ်ခုလုံးထားတယ်အဲ့တော့ဘာသတ်မှတ်လဲဒီနေရာတဲ့ဘောရမမြတ်စွာဘုရားကုသေနာယုဒီမာနမင်းတို့ရဲ့အင်းချင်းတို့ကိုမဝင်ခင်နောက်ဆုံးအမောတော်ဖြေတဲ့နေရာဆိုပြီးတော့သတ်မှတ်ထားဟုတ်လားအဲ့ဒီနေရာလေးရောလေးသတိရလိုက်တာဘုရားဟောဘုရားဒီနေရာလေးမှာနောက်ဆုံးအမောဖြစ်ပြီးမှဟိုဘက်ကိုခူးလိုက်တဲ့အခါအင်းရင်းတော်ကိုရောက်တာပါလားဘုရားအမောရှိနေတဲ့အသွင်သဏ္ဍာန်လေးကိုအာရုံပြုပြီးတော့ဝန်းနေလိုက်တာဟုတ်လားဘုရားဘယ်တော့ပြန်မလိုက်ပါလဲတနေ့ကခကြီးကိုတစ်ခါလဲနေကူကျဲကျဲလေးမှာသွေးဝမ်းလာရင်နဲ့သွေးဝမ်းတော့ကြွလာနေတန်းတန်းနဲ့ကြွလာရတာဘယ်တော့ပြန်ပင်မနေလိုက်မလဲအဲ့အချိန်လေးကိုအာရုံပြုပြီးတော့ငင်းနေဝန်းနေပြီဟုတ်လားဒီတော့ဘုရားရှင်ဘုရားမြတ်ဒီယာဉ်ရောက်ပင်မနေတဲ့ယောဂကြောင့်ပင်မနေတဲ့အသက်အရွယ်ကြီးရင်မျိုးအာရင်ကုန်ခန်းလို့ပင်မနေတယ်တလုံးကြောင့်သောဘုံမှာလေးကြောင်နေတဲ့မြတ်စွာဘုရားကအာရင်ကြီးဟာကုန်ခန်းလို့ဒီပါဖြစ်နေပြီဟုတ်လားသို့တော်ပြိတိုင်းအာရင်ကုန်ခန်းမှုတောင်ဆုံးထွက်သက်တဲ့အလုံးကြီးတဲ့အခြေအနေကိုရောက်တာကဘုရားဟာသာသနာ့ပြုတရားဟောတဲ့နေရာမှာပြိတိုင်းလက်လျှော့ပြိဿသာသနာပြုစိတ်ထဲဆိုတာအဲ့ဒီလိုဝေးထားရတယ်ဟုတ်လားတခါတခါဦးဇင်းတို့လည်းဘုရားရှင်တို့ကလောဘကြောင့်ဒေါသကြောင့်မောဟကြောင့်မဖြစ်ဘူးလေတခါတခါကျလူတွေနဲ့ဆက်ဆံတဲ့အခါအကောင်းမြင်ဝါဒသမားပါတယ်အဆိုးမြင်ဝါဒသမားပါတယ်အဲ့ဒီအခါမှာစိတ်ဓာတ်တွေကိုမညစ်တော့အောင်မလိုအောင်ဟဲ့ဟဲ့ဟဲ့မင်းမင်းဘုရားသွားလို့ပြောဘုရားကဒီလိုလုပ်သွားတာဘုရားဒီလိုလုပ်သွားတာကိုယ့်အဖို့ပြန်ပြန်ဆုံးမယူပါတယ်တရားအားဖြင့်ကြောက်မဆိုးလို့ဟုတ်လားဒီတော့မြတ်စွာဘုရားကသုဘဒ္ဒရီကိုတွတ်လိုက်မှဒီဘောအာနန္ဒာလို့မိန်လဲမိန်လဲအဲ့ဒီတည်းမှာတခါလေအာနန္ဒာကဲသုဘဒ္ဒမင်းဘုရားကမင်းကိုတွတ်ဝင်ပြလိုက်ပြီမင်းဘုရားသွားဖို့တော့ဆိုပြီးတွတ်လိုက်ဟုတ်လားသုဘဒ္ဒရီမြတ်စွာဘုရားရဲ့သလုံးကြောင့်သောနာရောက်တဲ့အချိန်သလုံးကြောင့်သောင်းလေးကိုလက်လေးနဲ့ကမ်းပြီးတော့မြတ်စွာဘုရားရဲ့ခြေတော်လေးကိုလက်လေးနဲ့ဆုပ်ရှင်ဘုရားဘောရမဒေသာယနာဘုရားသိပ်ပင်မနေပြီလားအေးနေသာတိုင်းသာရှိပါလေကွာမင်းပါလျှောက်မယ်မာနဝါရှင်ဘုရားပြန်မှန်းနေတော်လေသတိတော်ကိုမင်းကိုနေတော့မေးခွင့်ပေးပါအေးမင်းမေးလျှောက်စီပေါ့လေရှင်ဘုရားတပည့်တော်ဒီတပည့်တော်ရဲ့ဆရာဘုရားဖြစ်တဲ့မေသာဒိဋ္ဌိဆရာကြီးလေးကိုကိုးကွယ်နေပါလေတပည့်တော်ကိုသူတို့ကပြောကြတယ်ဘုရားနဲ့ငါတို့ဒီကိလေသာအလုံးခင်ကြီးတဲ့ပုဂ္ဂိုလ်တွေလို့ပြောဆိုကြပါလေသိနေပါကင်းတဲ့ပုဂ္ဂိုလ်လည်းကိလေသာကင်းသွားတဲ့ပုဂ္ဂိုလ်ဆိုရင်ညာတာဘယ်ရမယ်ရှိတော့တာဟုတ်လားငါတို့ဒီကိလေသာကင်းတဲ့ပုဂ္ဂိုလ်ရေလို့သူတို့ကပြောကြပါလေဟောဒီမှာအရှင်ဘုရားကိုကြားပြန်တော့လေအရှင်ဘုရားကိုကိုယ်လေးနဲ့တပည့်တော်ဓမ္မကြီးတပည့်ညာတွေကငါတို့ရဲ့ဘုရားရှင်ဒီကိလေသာကင်းသွားတဲ့ယဟန္တာလို့လည်းမဟုတ်ပါဘူးတပည့်ညွတ်ရှင်ညာတော်ရတဲ့ဘုရားရှင်ပါလို့ဒီလိုပြောကြပြန်တယ်ဘုရားဒါကြောင့်တပည့်တော်ဒီအရှင်ဘုရားရဲ့အပိုင်းကိုဘာမှမလျှောက်တတ်လိုပါဘူးတပည့်တော်ကိုဝေနေတဲ့ပုဂ္ဂိုလ်ရေပြောတဲ့စကားလေးကိုတပည့်တော်မရှင်းလို့လျှောက်ပြရစီအရှင်ဘုရားရဲ့အဲ့ဒီပုဂ္ဂိုလ်ရင်းဒီသူတို့ပြောတဲ့အတိုင်းအကုန်လုံးကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားသိတဲ့နံပါတ်၄မိနေသူတို့ပြောတဲ့အကုန်လုံးခိလေသာခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားတဲ့ဒါမှမဟုတ်တချို့ကအကုန်လုံးခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားနံပါတ်၄ကအကုန်လုံးခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားဒါဆိုရင်နံပါတ်၃ကတချို့ကခိလေသာခင်းပြီးတော့တချို့ကခိလေသာမခင်းတဲ့ပုဂ္ဂိုလ်တွေဟုတ်ပါသလားဘေကောမနစ်ချက်သေးတယ်ဟုတ်ပါပါသူတို့ပြောတဲ့အတိုင်းအကုန်လုံးတခေကြီးနေတာကင်းရလာဗျာတဲ့ဒါဆိုလေတယောက်မှကိလေသာမကင်းတဲ့ပုဂ္ဂိုလ်ကြီးဖြစ်နေသလားတဲ့ဓမ္မမောင်နဲ့တချို့ကကိလေသာကင်းပြီးတော့တချို့ကကိလေသာမကင်းတဲ့ပုဂ္ဂိုလ်ကြီးများရောနေသလားဗျာတဲ့သူဘတ္တကြီးမေးတာနော်ဘာလို့မေးတာလဲကျို့တို့ဘုရားအကြောင်းကိုမေးတာလားသူကိုယ်ကိုယ်နေတဲ့ဘုရားအကြောင်းကိုမေးတာပြောမြတ်စွာဘုရားကဖဲ့သုဘတာမင်းကငါအဲ့ဒါလေးပြန်ဖြေနေကိုသူတို့အကြောင်းတွေကိုပြန်ပြောနေကိုအချိန်မရှိတော့ဘူးလေဒါကြောင့်
မင်းငါဘုရားဟောတဲ့တရားကိုတာငါဘုရားဟောတဲ့တရားကိုတာလည်းမင်းဒီရဲ့နဲ့မိကိုရဲ့အခြေတွေအဲ့ဒီမှာအကုန်လုံးပါသွားလိမ့်မယ်ဘယ်သူကကြမင်းသမီးအကုန်လုံးဘုရားဖြေဖို့အချိန်ရတော့မယ်ဟုတ်လားပြီးတော့မြတ်စွာဘုရားကအဲ့ဒီမှာသူကကြကိုမိနဲ့ပါလိမ့်မယ်သူကတဏှာနဲ့ပြီးဟောရမှာတော့ဟုတ်တော့လေစီးပြီးမြန်မာလိုပြန်နေရဟုတ်လားသူကကြကိုမြတ်စွာဘုရားကမိလိုက်တယ်ဘာမိလိုက်လဲအဲ့သူကကြမဂ္ဂင်၈ပါးအကျင့်တရားဆိုတဲ့တရားမှမရှိရင်အဲ့ဒီဘာသာဘာဝနာဖွယ်စည်းအဲ့ဒီလုပ်ငန်းစဉ်ဒီဘယ်တော့မှကိလေသာငြိမ့်တဲ့ပုဂ္ဂိုလ်မရနိုင်ဘူးရှင်းရလားအဲ့ဒါသုဘဒ္ဒါတဲ့မဂ္ဂင်၈ပါးအမျက်တရားကျင့်ပွားတဲ့နန်းစဉ်မှမရှိတဲ့ဘာသာသာသနာအဖွယ်စည်းမှဘယ်တော့မှကိလေသာငြိမ့်တဲ့သောတာပန်ဆိုတဲ့ပရမပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးသက္ကနာကဆိုတဲ့ဒုတိယပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးအနာဂံဆိုတဲ့တတိယပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးကိလေသာအသောကိကွာသွားတဲ့ယဟန္တာဆိုတဲ့သတ္တတပုဂ္ဂိုလ်ကိုလည်းမရနိုင်ပါဘူးတဲ့ကဲပရိသတ်ဖြည့်ရှင်းသွားပြီလားဒါကြောင့်လိုက်ဆိုမဂ္ဂင်ရှင်းဖြာမရှိညာကိလေသာငြိမ်းသူမရှိနိုင်ပေမဂ္ဂင်ရှင်းဖြာမရှိညာကိလေသာငြိမ်းသူမရှိနိုင်ပေမဂ္ဂင်ရှင်းပါမရှိတဲ့ဘာသာသာသနာအဖွဲ့အစည်းဘာသာရေးလုပ်ငန်းစဉ်တွေမှာပြည့်တဲ့ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်ရှိနိုင်ပါမလားရှိနိုင်ပါဘူးသာသနာမြတ်သောဘုရားကဒုတိယဖြည့်တဲ့ပြန်ပြီးမဂ္ဂင်ရှင်ပါအမြတ်တရားကိုကျင့်ပွားနေတဲ့သာသနာဘာသာဖွဲ့စည်းမှာတော့ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်ရှိနိုင်တယ်။ဒါရောမဂ္ဂင်ရှင်ပါမရှိဘူးဆိုရင်ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်မရှိနိုင်ဘူး။ဒါရှင်းသွားပြီ။မဂ္ဂင်ရှင်ပါအကျင့်တရားရှိတဲ့အဖွဲ့စည်းဘာသာသာသနာပတ်သားနေရင်ကိလေသာငြိမ့်တဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နိုင်တယ်။ဟုတ်လား။ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်တွေပေါ်ပေါက်နေတယ်လို့ရှိနိုင်တယ်လို့ဟောတာနော်မဂ္ဂင်ရှင်းပါးရှိတဲ့ဘာသာသာသနာအဖွဲ့စည်းတိုင်းမှာအကုန်လုံးကိလေသာကင်းရတယ်လို့ပြောတာဟုတ်ဘူးဟုတ်လားဒီလိုတို့ပရိသတ်ကမဂ္ဂင်ရှင်းပါးအဆုံးမရှိတဲ့သာသနာတော်တွေမှာရှိမနေဘူးလားရှိနေပါဘူးကိလေသာတွေကင်းနေတာကင်းနေတာဘာလို့နေတာလဲကင်းပါဘူးဘာလို့ကင်းလဲကိလေသာတွေကင်းအောင်ဟုတ်လားမဂ္ဂင်ရှင်းပါးအကျင့်တရားရှိတဲ့ဘာသာသာသနာဖွယ်စီမှာကိလေသာကင်းတဲ့ပုဂ္ဂိုလ်သောတာပန်လည်းရနိုင်တယ်၊သက္ကတာဂံလည်းရနိုင်တယ်၊အနာဂံလည်းရနိုင်တယ်၊ယဟန္တာလည်းရနိုင်တယ်။ဟုတ်လား။ပြီးတော့မှမြတ်စွာဘုရားကနောက်ဆုံးအနေနဲ့ပြနေတယ်။ဒါဘုရားရဲ့လမ်းစဉ်ကပဋ္ဌာန်းဝါးပဋ္ဌာန်းပါ။မဂ္ဂင်ရှင်းပါးအကျင့်တရားပဲ။ဟောဒီငါဘုရားရဲ့သာသနာတော်ထဲမှာမဂ္ဂင်ရှင်းပါးအကျင့်တရားရှိတဲ့အတွက်ကြောင့်ကိလေသာကြီးနဲ့သောတာပန်ကိုမရှာလို့ရနိုင်တယ်သက္ကတာဂံကိုလည်းရှာလို့ရနိုင်တယ်အနာဂံယန္တာကိုလည်းရှာရင်ရနိုင်တယ်လို့နောက်ဆုံးကြမှာဘုရားကသူ့ရဲ့ဉာဏ်စဉ်ကိုခြားပြတာဟုတ်ပြီလားမဂ္ဂင်ရှင်းပါးမရှိတဲ့သာသနာ့ဘာသာမှာကိလေသာကြီးတဲ့ပုဂ္ဂိုလ်မရှိနိုင်ဘူးနံပါတ်၄ထိလိုက်တာကမဂ္ဂင်ရှင်းပါးရှိတဲ့ဘာသာသာသနာ့မှာကိလေသာကြီးတဲ့ပုဂ္ဂိုလ်တွေရနိုင်တယ်ရှိနိုင်တယ်သာဝေယဒါမေတဲ့ဟောဒီသာသနာတော်ပြည့်ပြီမေဇိမပฏิပဒါအလေလနဲ့ဆင်းဆိုတဲ့မဂ္ဂင်၈ပါးမြတ်တရားကိုကျင့်ပွားရမယ်သာသနာဖြစ်တဲ့အတွက်ကြောင့်ဟောဒီသာသနာမှာကိလေသာကြီးတဲ့ပုဂ္ဂိုလ်ကိုရှာရင်တွေ့နိုင်နေဟုတ်လားကိလေသာကြီးတဲ့ပုဂ္ဂိုလ်ကပြိဿပင်မှာပဲရှိတယ်ဟောဒီမြတ်စွာဘုရားရဲ့သာသနာမှာပဲရှိတယ်ပြိဿရိုးရိုးလေးစဉ်းစားကျောင်းဗုဒ္ဓဘာသာရှင်ရဲ့စာပေတွေဗုဒ္ဓဘာသာရှင်လက်ရှိဒီကနေ့တိုင်အောင်ထုံးကားနေတဲ့ဘဝတွေမှာပဲကိလေသာကြီးနဲ့ညာတာဆိုတာတွေ့ရကြားရတာပါတခြားဘာသာတွေမှာရှိတာမရှိဘူးဘာကြောင့်မရှိတာလဲဘုရားဟောတဲ့ပြီးသားမဂ္ဂင်ရှင်းပါးမရှိတဲ့ဘာသာသာသနာမှာကိလေသာကြီးနဲ့ပုဂ္ဂိုလ်ဆိုတာမရှိနိုင်ဘူးလေရှိနိုင်ပါမလားအဲပရိသတ်ကမဂ္ဂင်ရှင်းပါးဆိုတာဘာလဲဟဲ့လောက်ပါအောင်လောက်ပါအောင်အစဉ်တိုင်းလေးဒီဘက်က၄ပါးရှိတယ်ဒီဘက်က၄ပါးပြောဟိုကစပြော
ော်ဒီလက်ကုတ်ရောက်တာ။အမလေးလေးဗီဒီယိုရဲ့လည်းရိုက်ထားတာငါတို့နာမည်ပြတ်ပါလား။သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာသတိမဂ္ဂင်မဏ္ဍပါလေ။ဟုတ်ကဲ့ခုနမရှိနေတယ်။ရောကြပါလားလို့သိရလို့ပြောတာ။သမာဓိမာလေးကိုသာလေးဘယ်နဲ့ရှင်းပါ။အဲမဂ္ဂင်ကလည်းပါလေ။ဟောညာယုတ်ကတတိပဒံ၄ပါးနဲ့မဂ္ဂင်ရှင်းပါမဆိုင်ဘူးလို့ထင်ပါဆိုဒီတရားစဉ်းစားပြီးရွေးဟောတာ။ဟုတ်လား။ပြိဿယမှန်စွာမြင်သိကြံမိမံကံမှန်စွာပြောပြုရှာမှုလမ်းမှာမှန်စွာကြောင်းကြမယမပြန်စူးစိုက်ကဲ့ရှေ့မလမ်းမှာ။မြန်မာလူပြောမှာခင်ဗျားတို့ကမှတ်မိပါမှန်စွာမြင်သိကြံမိမှန်ကံမြင်ရတာပါတမာတိကြီးကျိုးရမြင်တာကိုဝိုင်းချူမှန်မှန်ကန်ကန်မြင်တာဟုတ်လားမှန်စွာမြင်သိကြံမိမှန်ကံဟောမှန်စွာကြံတာကတမာတိတပ်ပါသင်္ကပ္ပဆိုတာအတွေးခေါ်ကြံစီသင်္ကပ္ပသင်္ကပ္ပဟုတ်တယ်မလားဒီတော့မှန်စွာမြင်သိကြံမိမှန်ကံဘာကိမနပါပြီးတော့မှန်စွာပြောပြုရှာဖို့နမဘဂင်ဗဏ္ဍာပါသောမိလေမှန်စွာပြောတယ်မှန်စွာပြုတယ်မှန်စွာရှာပွေတယ်ဟောအဲ့တော့ဘဂင်ရှိပါ့ကိုအစဉ်တိုင်းကြီးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါစာပမံကံကံပြောတယ်ဟောသမ္မာကမ္မန္တမံကံကံပြုလုပ်တဲ့သမ္မာအာဇီဝမံကံနဲ့သံဝေမှုကိုပြုတယ်။ဟော။ဒါကြောင့်မံစွာမြင်သိကြံမိမံကံမံစွာပြောပြုရှာဖို့နမံဘယ်နှပါးပြီးတော့လဲ။ပတ္ထမံစွာကြောင်းကြမှတ်ရမှတ်ပြန်။ဟော။ဘယ်နှပါးလဲ။မံစွာကြောင်းကြလဲဆိုပါမယ်။ကြောင်းချမ်းဆိုင်တယ်အတုတယ်ဝါယမဆိုင်တယ်ဆိုတာပြိဿယကားတယ်ဩဝါယမဆိုင်တဲ့သမ္မာဝါယမတည်တာဟုတ်လားမှန်စွာကြောက်ကြတယ်ကြောက်ကြဆိုင်တယ်ဆိုတော့ကြိုးစားနေတာဟာငါမရရင်မဖြစ်ဘူးလုံးဝလုံးမယ်လုံးဝလုံးမယ်ဆိုတော့ကြောက်ကြဆိုင်နေတယ်ဆိုတော့တခြားအကျိုးဆရာလေးမပြောဘူးလားကိုတော်ကြီးနေတာသာသနာကိုကြောက်ကြမဲ့သိနေတာပဲဆိုတာသာသနာဘုံမှာဝိရိယမဆိုင်ဘူးအမထုတ်ဘူးလို့ပြောတာဟုတ်လားမှန်စွာကြောက်ကြမှတ်ရမှတ်ပြန်သမ္မာဝါယမပြီးတော့ပါလေလေသမတိလာပါတယ်။မှန်စွာကြောက်ကြမှတ်ရမှတ်ပြန်အမှတ်တရရှိနေတာဗါလဲလေ။ပြိယာကဘုံဘုံဆိုဗါပြောတယ်။အမှတ်ရရင်ဟမ်ခေတ္တရသွားအမှတ်ရ။အေရီမှတ်ရ။ပရိသေဟောဒီယုတ်တရားကြီးရဲ့ပုံမှန်တရားရဲ့ပုံမှန်အမြဲအမှတ်ရနေတာအမြဲတတိယနေတာအမြဲအမှတ်ရှိနေတာအမြဲတတိရှိနေတာဒီသမတတိဟုတ်လားစူဆိုင်ကရှိမလမ်းမန်းနဲ့တမာတမာတိဆိုတာကစူစူဆိုင်ဆိုင်နဲ့ဒီဒီငင်းငင်းနဲ့ညီသက်သွားတဲ့အခါယုတ်တရားတန်တရားပေါ်မှာစူဆိုင်ကပ်ပြီးတော့ဘယ်မှအာယုန်ကဘာစိတ်မသွားတော့ဘူးဟောရကယုတ်တရားဟောရကနတ်တရားဟောရကအကြောင်းဟောရကအကျိုးဖောင်းနာတိကအကြောင်းပင်သွားနာကအကျိုးတော့အကုန်လုံးတမာတိကနေစူဆိုင်သွားလို့စူဆိုင်ကရှိမလမ်းမန်းနဲ့မဂ္ဂင်၈ပါးဟုတ်လားရှိတော့ပါပဲတရားတော့ဟုတ်လားလိုက်ဆိုမံစွာမြင်သိကြံမိမံကံမံစွာပြောပြုရှာမှုလမ်းမံမံစွာကြောင်းကြမှတ်ရမှတ်ပြန်သုဆိုင်ကရှိမလမ်းမံဆိုကြည့်မံစွာမြင်သိကြံမိပံကံမံစွာပြောပြုရှာဖို့လမ်းမှန်မံစွာကြောင်းကြမှတ်ရမှတ်ပြန်စူဆိုင်ကရှိရမလမ်းမှန်အဲ့ဒါပါပဲဘယ်လိုရှိပါဟုတ်လားအဲ့ဒီသမာဓိသမာသင်္ကပ္ပသမာဝါစာသမာဓမ္မန္တသမာဓိဝသမာဝါယမသမာသတိသမာသမာဓိလို့ခေါ်တယ်မဂ္ဂင်၈ပါးအကျင့်တရားအမြတ်တရားမရှိတဲ့အဆုံးမသာသနာမှာဘာသာမှာဝေစီမှာပဲတော့ကိလေသာညှိတဲ့ပရမသောတာပန်ဆိုတာလည်းမရှိ
နိုင်ဘူးဒုတိယသက္ကတာကံလည်းမရနိုင်ဘူးတတိယအနာဂတ်ဘုဘောလည်းမတွေ့နိုင်ဘူးယဟန္တာလိုဘောလည်းသတ္တတော်ဘုဘောလည်းမဖူးမြင်ရနိုင်ပါဘူးတဲ့ဟုတ်လားဒီတော့မဂ်ရှင်ပါရှိတဲ့ဟောဒီသာသနာမှာပဲပြိတ္တိုင်းသာမာကောင်းစွာဝိဟာရေယုံတည်တိုင်းရကုန်ညာငါဘုရားသုံးပါးလာခဲ့တဲ့ငါဘုရားတည်ထောင်လာခဲ့တဲ့ဟောဒီငါဘုရားရဲ့သာသနာတော်တွင်မှမိတည်နေတတ်ကြတဲ့ဗုဒ္ဓဘာသာရှင်တွေဗုဒ္ဓဘာသာမျိုးသားတွေဗုဒ္ဓဘာသာမျိုးသမီးတွေသည်သံမာကောင်းမွန်စွာဝိဟာရယုံနေထိုင်ကြကုန်ညာနဲ့ငါဘုရားရဲ့အဆုံးအမကိုခံယူနေတဲ့ငါဘုရားသားတော်သမီးတော်တွေဟာငါဘုရားဆုံးမတဲ့အချိန်ကောင်းကောင်းမွန်မွန်နေကောင်းကောင်းမွန်မွန်တရားဓမ္မအားထုတ်ပဲဆိုရင်ဟောဒီလောကကြီးရဲ့မှာယဟန္တာဆိုတာစိတ်သုံးတော့ပါဘူးတဲ့အမြဲတမ်းယဟန္တာကြီးရှိနေပါလိမ့်မယ်တဲ့ဘုရားအဲ့ဒီမှာနောက်ဆုံးအနေနဲ့ဟောတာဟုတ်လားသံဃာကောင်းမှုသာဝိဟာရီကိုနေထိုင်နေဆိုတာပြိဿိုင်းဒါနာလေးပြုလိုက်ပျော်လိုက်ဒီတာလေးမေးလိုက်ဘာဝနာလေးမေးလိုက်ဆိုတော့မရဘူးတဲ့ဒါနာလေးပြုလိုက်အောင်ယူစားမယ်ဒီတာလေးပြည့်စုံအောင်လုပ်ကြအောင်ယူစားမယ်ယုတ်တရားတရားပေါ်မှာလေကာယဝေဒနာစိတ်ဓမ္မသတိပဋ္ဌာန်တရားဒီပါးနဲ့ရှုပွားမယ်ဆိုရင်အဲဒီယောဂီကောင်းကောင်းမွန်မွန်နေထိုင်နေတာဒါဆိုရင်ပြိဿအဲဒီလိုမနေဘူးဆိုရင်ကောင်းကောင်းမွန်မွန်နေထိုင်တယ်လို့ပြောလို့ရပါဘူးမရပါဘူးအဲဒီလိုကောင်းကောင်းမွန်မွန်နေထိုင်ပြီးတော့သာသနာ့မှာဝရိယနဲ့သေတရားနဲ့ပညာနဲ့ဝရိယနဲ့သမာဓိဉာဏ်များစွာကျိုးစားအားထုတ်နေမယ်ဆိုရင်တော့ယဟန္တာဆိုတဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်ကြီးဆိုတာဘယ်တော့မှမစိတ်သွန်းနိုင်ပါဘူးနဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်ဟာမကုန်နိုင်ပါဘူးပြိဿဒီကနေ့ခေတ်အထိကုန်သွားရတာမကုန်ပါဘူးပြိဿကြီးလူသိအောင်ပြိဿနိဗ္ဗာန်ဆံသွားတာရှိတယ်လူမသိအောင်ပြိဿနိဗ္ဗာန်ဆံသွားတာရှိတယ်ကိလေသာကင်းပြီးတော့ယန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးဒီကနေ့ခေတ်အထိရှိမနေဘူးလားရှိပါပါအေးအဲ့ဒါဘုရားဟောတဲ့တရားအတိုင်းပဲဟုတ်လားဒီတော့မှသုဘတ္တကြီးဟာဝါသာလိုက်တာအရှင်ဘုရားတဲ့အရှင်ဘုရားဒီအရှင်ဘုရားရဲ့နာမည်အတိုင်းပဲဟောကြားတော်မူပါလေအရှင်ဘုရားတဲ့တပည့်တော်သည်ဘလောက်တော်ဝါသာသွားလဲရှင်မီးရောင်လေးကိုမြင်လိုက်ရတယ်လို့ပဲတဲ့အာဏာကရီအလေးရောင်ကိုသာရိယဝါသညာတာပြီးထုံမိလိုက်ပြီးသကဲ့သို့မောင်မိုင်ချင်းမှာသွားနေတဲ့တပည့်တော်ရဲ့လက်ထဲမှာအရှင်ဘုရားဟာအလေးအောင်တစ်ခုကိုထည့်ပေးလိုက်တယ်လို့ပဲဗျာတဲ့တပည့်တော်ဘဝသံဃာအမောင်ခရီးကြီးထဲမှာရှောင်းလန်းနေရတဲ့သုပတ္တဆိုတဲ့တပည့်တော်လူကောင်းအတွက်အရှင်ဘုရားကနိဗ္ဗာန်ဆိုတဲ့အလေးအောင်ကိုတစ်ခါတည်းထုတ်ပေးလိုက်တာပဲလို့သုပတ္တကြီးကဝန်တာလုံးလို့မြတ်စွာဘုရားကိုဟုတ်လားအရှင်ဘုရားတဲ့မောက်တာရဲ့ဩဘောတံပြလိုက်တယ်လို့ပါပဲအထင်မှားပါလေရှိတာအကုန်လုံးမြင်ရတယ်လို့ပါပဲလမ်းမနေတဲ့ပုဂ္ဂိုလ်ကိုလက်ကိုကင်ဆွဲပြီးတော့ဟောဒီနာမနာမမင်းလို့အရှင်ဘုရားကမိန်ကြလိုက်တယ်လို့ပါပဲအပေါင်းထဲမှာရှောင်းလန်းနေတဲ့ပုဂ္ဂိုလ်ရဲ့နှက်ထဲမှာအလင်းနှံတကူကိုထည့်ပေးလိုက်တယ်လို့ပါပဲတပည့်တော်သည်အရှင်ဘုရားရဲ့တရားတော်ပေါ်မှာကျိုးသေးသွားလာကြလိုက်တာကိုလို့ဖြင့်အကုန်လုံးအမှန်တိုင်းမြင်လို့သွားခဲ့ပါပြီတဲ့ပရိသေဝသံဃာဒီနေ့မှာဘုရားနဲ့သုဘတာသုဘတာနဲ့ဘုရားဖြစ်နေတာပရိသေရေနောက်မကြမ်းခင်ဘုရားကပရိသေဝဆန်တော့မှာဟုတ်လားဒီတော့သုဘတာကြီးကနောက်ဆုံးအာရပါရသနာရင်ထက်လာတော့ရှင်ဘုရားတပည့်တော်ကိုဘုရားနဲ့အရှင်ဘုရားသာသနာတော်မှာသင်္ကန်းဝတ်ပေးပါတပည့်တော်ရှင်ဘုရားပရိသေဝမဆန်ရင်လည်းသင်္ကန်းဝတ်ပင်ရရပါရစေဆိုတော့ရသော်ဘုရားကသုဘတာရဲ့သနာကိုသိရင်တော့ဆန်းတယ်ဟဲ့သုဘတာမိကသာမန်လူသားဘဝကနေငါဘုရားသာသနာတော်နဲ့လာတာမဟုတ်ဘူးလေ။ဘုရားဥပဒ္ဒမိစ္ဆာတိအယူကိုယူပြီးမှငါဘုရားသာသနာတော်နဲ့လာတာဖြစ်တဲ့အတွက်ကြောင့်မင်းဟာပရိယောအနည်းဆုံး၄နာကျင့်ပြီးမှသာနဲ့ငါဘုရားသာသနာကိုမင်းကူးမဲ့ဝင်ဝင်ရမယ်ဆိုတော့သုဘတ္တကြီးကောင်းမလေးအရှင်ဘုရားအဲ့ဒါနဲ့ညင်သက်လာပါပြီ။အရှင်ဘုရားကသာသနာပေါင်းသွင်းဝင်ဝင်ပေးမယ်ဆိုရင်လေလာမို့လေးနဲ့ကျင့်အောင်ဆိုတဲ့တပည့်တော်ကျင့်ပြီးမှဝင်ပါမယ်ဗျာတပည့်တော်လေးနဲ့လည်းကျင့်နိုင်ပါလေအလုံးထက်သန်နေတဲ့သဒ္ဓါကကိမ့်မနေဘူးလားကိမ့်နေပါဘူးဒီတော့မှမြတ်စွာဘုရားကသုဘဒ္ဒရဲ့သဒ္ဓါအမှန်ကိုအာယုန်ထဲမှာဖော်ပြီးအေးရပါပြီသုဘဒ္ဒရဲ့လို့အရှင်အာရဏမတ္တိတေဘောသုဘဒ္ဒပရမကြီးကိုယဟန်ပြုဖို့ဝန်ရမိန်ကြတော်မူပြိဿအချိန်ကလည်းအလုံးနင်းနေတဲ့အချိန်ဆိုတော့
အဝေးကြီးမသွားနဲ့ဘူးသူမသားတို့ကပြိဿာထဲမှာရေဘူးပါလေသူ့ရေဘူးနဲ့သူ့ခေါင်းရေဆုပ်ပြီးတော့တခါရဆန်းချအဲ့ဒီအင်းကြီးတော်ထဲမှာပဲသူ့ဘသားကြီးကိုတင်ဟန်းစီးပေးရတာဟုတ်လားတင်ဟန်းစီးပေးပြီးတဲ့အချိန်ကျတော့သူ့ဘသားကြီးတရားကမရက်တော့ဘူးမြတ်စွာဘုရားတော်သွားအရှင်ဘုရားတပည့်တော်ဒီတိုင်းမနေနိုင်ဘူးဗျာသာသနာမှာတရားလေးအားထုတ်ခြင်းလို့တပည့်တော်ကတရားအားထုတ်ဖို့ရကမ္မထံတရားလေးအလုပ်ပေးတရားလေးမြန်မြန်လေးဟောပေးသမားတဲ့ဘုရားပရိနိဗ္ဗာန်ဆံဖို့ဟိုမှာယောဂဝိဒနာသိသက်ပြီးမြတ်သူ့ဘသားတန်းနိုင်ရဲ့ပဒါနယ်ဘုပရိသတ်အလုပ်ပေးတရားကိုတောင်းတာအဲ့ဒီတော့မှမြတ်စွာဘုရားသုဘတာကြီးကိုရှုဖို့ပတ်ဖို့နေပေးလိုက်တဲ့ပရိသတ်အင်းရင်တော့မှရောက်နေတဲ့သံဃာပရိသတ်ကလည်းပဲမြောင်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 ထိုင်နေတယ်လူပရိသတ်နဲ့ပရိသတ်တွေကလည်းဟိုဒီဒီသွားနေတယ်ဆိုတဲ့အခါဒီလူ9သိန်း10သိန်း9သိန်းကြီးရဲ့ဈာထဲမှာသုဘတာနေရာထိုင်နေလို့ပရိသတ်ကသမာဓိရပါလားအဲ့တော့ပရိသတ်ကြီးလူအများကြီးနဲ့ပါလေတတိယဆိုင်တရားမရှိတော့မမှတ်တော့ဘူးလို့မလို့ရဘူးထိုင်လို့မရရင်ဈေးညာမှတ်ပါဩဟုတ်လားဒီတော့သုဘတ္တကြီးလူသူတွေအလွန်အယောက်တယ်လေအင်းရင်တော့ရင်တောင်းနာလေးပါသွားရက်တော်ဘုရားပြေးလိုက်တဲ့ကြွရုပ်လမ်းရုပ်ခြာရုပ်တည်းအပေါ်မှာဝိပဿနာရှုမွားနေပြီးကြွရင်ကြွလေလမ်းရင်လမ်းလေခြာရင်ခြာလေညာရင်လမ်းတော့ညာလမ်းနဲ့ပြေးရင်လမ်းတော့ပြေးလမ်းနဲ့ဟောဈေးညာဟောခါနဲ့ဘုရားပြေးတဲ့နိသက်နဲ့တန်ကြာကြာတန်းတဲ့ယုံဘုရားနန္တရားရဲ့ပုံမှာအာယုံထားပြီးတော့ရှုပွားနေတာပြည်တယ်ကိုယ်မှာလည်းသနောညောင်းသောပုံမှာမြတ်စွာဘုရားကနောက်ဆုံးအပ္ပမဒိနာသမ္မာဓိဋ္ဌဟောစရာတစ်ခုပဲကျင်တော်တယ်ဟုတ်လားဘုရားနာမှာသူအလွမ်းသိပြီးတော့ဘုရားရဲ့ဘုရားဟာဘုရားကတော့တရားဟောလိုက်ပြီးဒီတရားကိုဘုရားသက်ရှိတရားရှိတော့ငါလက်တွေ့ကြိုးစားအားထုတ်ရလာတဲ့တရားပဲအချင်းချင်းရှိတယ်ဆိုတော့ငါတွေ့တဲ့တရားတွေဘုရားကမလျှောက်ပြီးတော့ဘုရားကမေးအောင်မပဲဆိုတဲ့ဇွဲစိတ်နဲ့ကြိုးစားနေတာတကယ်လားဗျာမတို့ပါဘူးကွာဘုရားကလည်းခဏလေးပြိနေပန်ကံတော့မှငါအာထုပရိပါဘူးဆိုပြီးတော့နေရောမရနိုင်ဘူးလားတရားပဲပြိတယ်ဟမ်သိုးရည်ကမနေရကြနေမယ်နေရမယ်သုံးနေရခွဲကြပါလေဟုတ်လားဟောရင်နေရခွဲလေးမှငါရအောင်အာထုပြီးတော့ငါရတဲ့တရားလေးနဲ့တော့တက်ပြီလို့တို့အောင်အာထုမလဲလို့ငါဆရာတော်ကိုရှောက်အောင်မပဲလို့များစိတ်ထဲမှာမပေါ်ဘူးလားပေါ်ပါလေမယ်ပေါ်ပါလေမစိုးအဲ့ဒါဆိုတော့ဟောလိုက်အောင်ဟုတ်လားအဲ့တော့သုဘဒရေပရိသတ်ရေဈေးညံပတ်နေတာဘယ်လိုပတ်တယ်လဲကြွရုပ်နှာရုပ်ခြာရုပ်တွေရဲ့အပေါ်မှာမှတ်နေတာဟုတ်လားဩယောဤမြတ်သတိသာသောသွားစေကာနာခံသမယဝေပဒမခြေတံယုဏန္တံဤတံဒုတိယမရောက်ကြဘူးဒုတိယလာယုဏန္တံလည်းလန်တတိယမရောက်ကြဘူးဟောဘုရားလေးကပြောပြီးပြီမဟုတ်လားပရမခြေနှမ်းမှာလမ်းလိုက်တဲ့ခြေနှမ်းပြသည်ဒုတိယခြေနှမ်းမှာပါလာတာမဟုတ်ဘူးနဲ့ပရမခြေနှမ်းမှာလမ်းလိုက်တဲ့ယုတ်တရားအဲ့ဒီမှာပဲချုံပြောက်ပြည့်စည်ပြီးတော့အသည့်အသည့်ပေါ်လာတဲ့ယုတ်တွေကဒုတိယခြေနှမ်းကိုလမ်းသွားတာဟုတ်ရဲ့လားဈေးရပတ်တယ်ဆိုတာအဲ့ဒါတွေသိဖို့ပတ်တာအညောင်းပြေပတ်တာမဟုတ်ဘူးဟုတ်လားဒုတိယလည်းယုတ်နာတယ်လမ်းတတိယမရောက်ကြဘူးဟောဒုတိယလမ်းလည်းလေယုံနာတွေကလည်းဒုတိယခြေလမ်းမှာပဲကျုံကျောက်ပြစီသွားတယ်တတိယခြေလမ်းမှာပါလာတာမဟုတ်ပါဘူးနဲ့တဏှာတွေလည်းမြောက်စင်းသမျိုးရှေတုတ်တဘောလုံးလုံးတဝါအောက်ချသခင်ခြေချင်းတွေဖြင့်စီအောင်နဲ့ပြိဿယခုနေ့ကပြောခဲ့ပါပြီဟုတ်လားခြေတလမ်းမှာတော့ပြိဿယမြောက်စင်းသမျိုးရှေတုတ်တဘောလုံးလုံးတဝါအောင်ချတဲ့ခင်ချီးကျဲတဲ့တွင်ဖြစ်နေစီအောင်နဲ့ဘယ်နှချက်လဲ6ချက်6ချက်ခြေကလန်းခြေတလန်းမှာဖြစ်ပြီးတော့ချုပ်သွားတဲ့ရုပ်တွေပြိဿနဲလားနဲပါအေးဈေးညာမှတ်တယ်ဆိုတာပြိဿကြီးအပြင်းပြင်းမှတ်တာမဟုတ်ဘူးအညောင်းပြင်းမှတ်တာမဟုတ်ဘူးလှမ်းနေတဲ့ခြေနှမ်းထဲမှာဖြစ်ပြက်ချုပ်ငြိမ်းသွားတဲ့ရုပ်တွေပြန်အစ်စ်ပေါ်လာပြီးဟောင်းပြီးချုပ်ပြက်ပြည့်စည်သွားတဲ့ရုပ်တရားနံတရားတွေကိုသိအောင်ဈေးညာမှတ်တာဟုတ်လားပရမရှင်လာယုဏတန်လည်းနောက်ဒုတိယမရောက်ကြဘူးဒုတိယလာယုဏတန်လည်းလန်တတိယမရောက်ကြဘူးတလားတွင်လည်းမြောက်စဉ်တစ်မျိုးရှင်တို့တဘုံလုံးလုံးတဝါအောက်ချတခင်ချီးကျဲတဲ့တွေဖြင်းနေစီအောင်တရွေ့ရွေ့မြန်းခြေလမ်းပိုင်းချစိတ်၆ပါးဝင်ပရိသတ်ကြီးခြေလမ်းတွေပိုင်းလိုက်တဲ့အခါစိတ်ဘယ်နှမျိုးထွက်သွားလဲ
၆မျိုးမြောက်တဲ့ခမတမျိုးရှိတူသွားတဲ့အခါတစ်ခါလုံးလုံးတော့ရှင်နာနေနေလုံးသွားပြန်သောစိတ်တမျိုးတရားများမိအောက်ချတခင်ခီချင်းတသွေးခီနေစိအောင်နဲ့စိတ်ကနပါလေတရွေ့မြောင်ရှင်နာပိုင်ရာစိတ်ချောက်ပါဝင်တွင်တွင်တန်တယုံနာခံတို့နာအိုခင်ချက်နန်းတွင်ကျက်တို့နဲ့နာဦးရင်ထဲမှာနှမ်းကြီးကြက်တာဒုပရိသတ်ရံကုန်သူတွေဆိုတော့သိရတာမပြောရသိလားနှမ်းလို့ရဲဆိုရင်ပရိသတ်ကြီးဦးရင်ကြီးကိုမိဘတော်တင်ပြီးအဲ့ဒီနှမ်းလေးထည့်လိုက်တဲ့အခါနှမ်းလေးကတစ်ချက်ချင်းမကြည့်ဘူးနှမ်းလေးကမများဘူးလားများပါဘူးများလိုက်တာအဲ့ဒီနှမ်းလေးကဖြောင်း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 နှမ်းလေးကများတဲ့အခါဖြောင်းဖြောင်းဖြောင်းအသာလေးကပရိသတ်တိတ်ဆိတ်နေတယ်ပရိသတ်ဖြောင်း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 ရယ်နှမ်းဦးရင်ကနှမ်းလေးကြက်တော့တဲ့နာဝင်းရဲ့ကနန်းလေးကကြက်သွားတဲ့အခါတဖြောင်းဖြောင်းနဲ့အပံမျိုးစုံကြီးထွက်လာလို့ပဲတို့ယောဂီတွေအဲ့ဒီအချိန်မှာမှတ်လိုက်တဲ့အခါမှာဂျုံတရားတွေရဲ့ဖြစ်ပြီးတော့ချုပ်ပြီးတော့အသိပေါ်ပြန်အဟောင်းကြီးပြန်ချုပ်သွားရတာနန်းလေးကခါနဲ့တဖြောင်းဖြောင်းကြီးလာတော့ကိုညံ့ညံ့ဆန်းဆန်းဖြစ်ပေါ်ချုပ်ငင်းသွားတာသိလိမ့်မယ်သိပြီလားဘာလို့သိရလဲခြေလမ်းပိုင်ချာစိတ်ချောက်ပါဝင်စိတ်ချောက်ပါဝင်ရောက်လာမဟုတ်တော့ပဲဒီလိုက်ပါဟုတ်လားတေယျဉ္ဉ္ဉ္ရှင်နာပိုင်ညာသိချောက်ပါဝေပေဝေနန္တယုံနာခန္တုနာဟုခင်တနှံ့၍ကျက်သုဖြစ်ပြသမျာသင်္ခါရသိဩအနိစ္စဒုက္ခအနတ္တပါရကာနဲ့တကယ်တော့သင်္ခါရအလုံးဟာအနိစ္စသဘောပဲဒုက္ခသဘောပဲအနတ္တသဘောပဲဆိုတာအဲ့ဒီရှင်နာပိုင်ချသွားတဲ့သိချောက်ပါမှာပဲယောဂီအကုန်လုံးရှာရင်တွေ့ပါမယ်တချို့ကပြောတယ်ထိုင်မရတာပဲအားရတယ်ဘုရားဈေးညံမမတ်ရှင်ဘူးလေပြိဿိဈေးညံမတ်ရတာတမာတိဘက်ကဘလောက်မင်းတည်းဆိုရင်စဉ်းစားကြည့်ဈေးညံမတ်တဲ့ကယောဂီပူရာအိရာနာရာကျင်တာတွေဖြစ်နေရဲ့မဖြစ်ဘူးစိတ်တွေတွေးတာကျန်တာတွေစဉ်းစားတာတွေနည်းမသွားဘူးလားသိချာမတ်ရင်တော့နည်းပါလေအဲ့ဒီလိုကမောဘယ်နဲ့ပြိဿိဈေးညံမတ်တာအောက်ကြီးမချမနဲ့မော်တယ်လို့ကဟိုချိန်တိုင်းချိန်တိုင်းအင်းဓာလေးအပန်းကလှမ်းလိုက်တာဟိုလေးကဝင်းကလေးလှမ်းလိုက်တာဆိုရင်တော့စိတ်ကတော့ပါမှာပေါ့တကယ်တော့ဟောဒီမှာပြေးထားတဲ့ဒီစနစ်အတိုင်းကမှရှေ့ကိုရှေ့ချောင်းတောင်းတော့ဟုတ်လားကြည့်ပြီးတော့မှတ်သွားမယ်ဘေးလည်းမကြည့်အဝေးလည်းမကြည့်ဘူးဟောတခါလည်းမှတ်သွားမယ်ဆိုရင်ခြေလက်ပေါ်မှာစိတ်သာရောက်ဒီစိတ်ချောက်ပါမှာပြိဿမသိနိုင်ဘူးလားအင်းဒီတရားပရမရှင်ကယုံနာတန်နန်းဒုတိယမရောက်ကြဘူးဒုတိယလည်းယုံနာတန်လည်းလန်းတတိယမရောက်ကြဘူးဟောတလန်းတွင်လည်းမြောက်တဲ့တမျိုးရှိသောတဘုံတော်တို့တဝါအောက်ချသခင်ချီခြင်းတသွေးဖြင့်နေစီအောင်တွင်တွင်နန္ဒယုံနာခန္တို့တရွေ့မြောင်ချီလန်းပိုင်ရာစိတ်ချောက်ပါဝင်တွင်တွင်နန္ဒယုံနာခန္တို့နာဟုခင်တဲ့နန္ဒီကျက်တို့ဖြစ်ရသည်များသင်္ခါရသည်ဩအနိစ္စဒုက္ခအနတ္တပါဒကာအဲ့လိုလေမြင်အောင်ယောဂီရှုလိုက်မယ်တဲ့အခုဘယ်သူရှုနေတာလဲသူကလာကြီးအဲ့ဒီလိုခြေလမ်းတွေပိုင်းချရှုလိုက်တာပြိဿကြီးဈေးညာကိုမငင်းစံတဲ့လို့ပြောတာတရားမဟုတ်ဘူးသူကလာအဲ့ဒီဈေးညာမှန်ရင်းတဲ့လေအနိစ္စဒုက္ခအနတ္တသဘောကိုသိတဲ့ဝိပဿနာဉာဏ်ဆင်းနေတဲ့မယမနာဒလက်ဆက်သွားလိုက်တဲ့အခါပြိဿကြီးဘဝပါရမီကပေးလိုက်တဲ့ပါရမီနဲ့ဒီမှာပယောဂပမ္မဝရိယပမ္မကျိုးစားအားထုတ်လိုက်တဲ့အခါဘုရားပရိနိဗ္ဗာန်မစံနေမှာပဲသူကကအာလောကိနဲ့ဉာဏ်သာဖြစ်သွားတယ်။ဘာဖြစ်သွားလဲ။ဘာလဲဖြစ်သွားတာ။ဈေးဉာဏ်နဲ့ဖြစ်သွားတာ။အခုအဲ့ဒါကြောင့်အာလောရင်းများကင်းမလာလို့ဈေးဉာဏ်ပတ်ခိုင်းတာမှတ်ရတာ။ဈေးဉာဏ်မှတ်ခြင်းတွေရအောင်လို့နောက်ကျခောက်ပါဟာယောဂီတွေတို့ကလေးတွဲပြီးအိတ်ခြင်းတွေလိမ့်မယ်ဆိုပြီးတော့ဈေးဉာဏ်မှတ်ခိုင်းတာအမလေးသူကလားအိတ်အဲ့ဒါလေးတိုင်းဈေးညာကိုဉာဏ်သံပဲဆိုရင်လေတမာတိနောက်ကျတတ်တယ်ဒီမှာသူဝရကြီးကဖြစ်သွားတယ်ဉာဏ်သာဖြစ်သွားတယ်ဒါကြောင့်ပြိဿကြီးသူဝရကြီးကမြတ်စွာဘုရားရဲ့သာသနာမှာခိနာသာတိပတိသာတိနေမူကုန်ပြီပြိဿကြီးဒီစရာကြံလေးလားဗျာမသရိယာမြတ်သောအခြင်းကိုဝုတိတန်ရှင်းသုံးလို့ပြီးသွားပါပြီအလုံးမြတ်တဲ့အာသောကင်းဝါယန္တာစေကိုရောက်တဲ့အမျက်ဆုံးသောအခြင်းကိုကျင့်ခဲ့ပြီးပါပြီပဋိသန္ဓေလည်းမနေတော့ပါဘူးနေသေးရလားသေသေးသေရမရှိတော့ဘူးဝေးလည်းဝေးရမရှိတော့ဝေးရမရှိပါတော့သေရရှိပါအောင်လားခိနာသာတိပဋိသန္ဓေနေမှုကုန်ခဲ့ပါပြီယမသရိယာမြတ်သောအခြင်းကိုဝုတိတံကျင့်သုံးလုပ်ပြီးခဲ့ပါပြီ
အနာပါရဣဒ္ဓသာယတခြားတခြားလုပ်ရာကိစ္စသူဝဒမှာပါတစ်ခုမှမရှိတော့ပါဘူးရှိပါအောင်ပါရှိပါဘူးဘုဒ္ဓပရိသတ်ရှိသေးလားရှိပါဘူးရှိပါဘောလုံးဝမလုပ်ဘဲနဲ့ဟုတ်လားအဲ့တော့မရှိရင်ဘာလို့ရမလဲဉာဏ်လေးကိစ္စပြအောင်လားကြိုးစားမလိုက်တော့ဟုတ်လားဒါကြောင့်သူဝဒရေးကိုမြတ်စွာဘုရားသာသနာမှာနောက်ဆုံးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးအဖြစ်နဲ့သာသနာမှာအထင်ရှားဆုံးကျန်ရင်းခဲ့တာပရိသတ်ကြီးယဟန္တာဖြစ်သွားတာသည်ထိုင်မှတ်လို့လားဈဉ္ဉံမှတ်လို့လားအေးဒါကြောင့်ထိုင်မှတ်တာလည်းကောင်းတယ်ဈဉ္ဉံမှတ်တာကိုလည်းသုံးမှတ်တာနဲ့ဈဉ္ဉံကသမာဓိဉာဏ်ရပြီးတော့ဒီမှာသူဝဒပရိသတ်ဉာဏ်လိုက်တာဟုတ်ကောဟုတ်ရဲ့လားလို့မအောင်မိဘူးလားပါအမေနဲ့ဘာဖြစ်လို့လဲဒီပုဂ္ဂိုလ်တွေကသူပါရမီနဲ့သူပါဏာမီသားဘဝပါရမီသူဝဒရင်တော့ဒီပါရမီကဘယ်ဟိုးရှင်မရရှင်လက်ထက်ကလေးကပြည့်တဲ့ဒီကိုနှစ်ယောက်ကောက်ဥအတူတူပြီးတော့ဆူတောင်းခဲ့တဲ့ဆူတောင်းကောင်းတာရှိခဲ့ပြီလားဟုတ်လားညီလို့တဲ့လူကဦးဦးပြားပြားလူတွေဖျားကြွားလာတဲ့တန်ခါးကြီးကြွားလာတဲ့ဟာဒီမရတဲ့ဒီတန်ခါးကြီးကြွားလို့မှတို့မလို့မလို့လို့လို့လေဒီကဒီစကားမမဲ့သေးဘူးမမဲ့ရင်ကွာကြိတ်လိုက်မယ်ပုံစံထောက်ပြီးတော့ထူလိုက်မယ်ဆိုပြီးတော့ဒီလုပ်တဲ့ပုဂ္ဂိုလ်ကစကားမဲ့အောင်မဆောင်တော့ဘူးပုံစံကိုထောက်ပြီးတော့မြတ်စွာဘုရားကိုဆွမ်းဥအလေးနဲ့ညူလိုက်တာတပည့်တော်ဒီတရားဥတရားမြတ်ကိုတွေ့ရသိရပါလို့ဤလိုဆုတောင်းလိုက်တော့ဂေါရမမြတ်စွာဘုရားရှိရဲ့သာသနာမှာပရိသတ်ကြီးဟိုးမိဂရာဟောမှာပထမဆုံးတရားဟောတော့တရားဥတရားမြတ်ဘုရင်ရေဆုံးရတယ်ဘုရင်ရေဆုံးရတယ်ကျေသာဝတိငါးပါးတော့ခင်ဗျားတို့ပြောပါလားကျေသေးပြီလားဘုရင်ရေဆုံးရတယ်ကိုးတင်ညာဟုတ်လားအဲ့ဒီကိုယ်နေရအဲ့ဒီဘဝအဲ့ဒီဘယလက်တက်လုံးကဆူတောင်းတော့ဒီဘယလက်တက်မှာတရားဝင်တရားပြည့်ညာခဲ့တာအဲ့ဒီကိုယ်နေရတယောက်တည်းမဟုတ်ဒီကိုယ်နှစ်ယောက်ရှိတဲ့အဲမှာဟိုအကိုကြီးဖြစ်တဲ့သူဗတ္တအလောင်းနေရာကဟာကွာမင်းစဘာမမဲ့ဘူးလောင်းဘယ်ဖြစ်မလဲကွာရှုံးကုန်မှာပေါ့လေမဲ့မှာပဲပဲဆုံးလိုက်ပါလေပို့တော့မယ်ဆိုပြီးတော့သူကကဘာမဲ့အောင်ဆောင်းပြီးတော့မှတခါလေဆုံးဖို့တဲ့ခါအရန်နောက်ကျသွားတဲ့အတွက်ကြောင့်တဲ့ပြိဿကောင်းမှုရဲ့ကျူတာနော်ညီကဘုရားသာသနာမှာအရင်ဆုံးအတော်ကင်းတဲ့ယန္တာဖြစ်ပြီးတော့ဘုရားနဲ့တသက်လို့အတူတူနေသွားရတယ်ဒီမှာသုဘတ္တကြီးကမိစ္ဆာတိတိမှာဘဝမှာရောက်နေပြီးတော့ကျွတ်တန်းဝင်နေရောက်တဲ့အခါအဲ့ဒီကောင်းမှုရဲ့နှိုးဆော်တာနဲ့ဘဝပါရမီကဒီမှာယဟန္တာမဖြစ်နဲ့သူယန္တာဖြစ်တဲ့အချိန်နဲ့ဘုရားရှိတဲ့အချိန်နဲ့ဘာလို့ကြံတော့လဲဘယ်ကြံတော့ဘူးဟာလားအဲ့ဒါကြောင့်ပြိတဲ့ဒါနဲ့သင်္ခါရသာယူရမယ်သူတရားရှင်ဆောဆောကြီးကြီးလူခဲ့ဗျာဟုတ်လားသင်္ခါမဏိနဲ့ဒီမှာသူပါတာတို့ကိုနေညာတို့တွေ့ရပေါ်လာညီကိုနှစ်ယောက်သူလာလဲအတူတူပဲမလို့လားဟိုကဘုရားကြွလာတော့မဲ့အောင်စောင့်မနေဘူးသဘာမဲ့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 မုံစံထောင်းလို့ရမုံစံထောင်းပြီးငါဘုရားကိုဥပ္ပဒါထူလိုက်ပဲလို့ထူလိုက်တာဒီရင်လုံးတရားရမှာပါဘူးလားသာသနာတစ်လျှောက်လုံးမှာကိုနေညာနဲ့ဆိုပြီးတရားရတဲ့ပုဂ္ဂိုလ်ရှိရတာမရှိဘူးအဲ့ဒီကိုနေညာတဲ့ဟောဒီသူပါတာတို့တခုသောဘဝတော့ညီကိုအရင်လူရတာလေမုံနှမ်းလူတာနဲ့ဆွမ်းလူတာဒါပဲကွာသို့တော့ဟိုကအကိုကြီးကစဘာမမဲ့တယ်ကွာတဲ့ရိတ်လို့မဖြစ်သေးဘူးစဘာမဲ့ရိတ်ပြီးမှပဲကောင်းဆွမ်းလေးလူတော့မယ်လူတော့လူတယ်အကျိုးလဲပေးတယ်သို့တော့ဘုရားနဲ့တွေ့တာတော့ဉာဏ်နာဖြစ်တာတော့ဘုရားပရိနိဗ္ဗာန်စံဖို့နိုင်ဘွယ်အလိုကြမှာဉာဏ်နာဖြစ်တာတရားတွေ့တာတော့နောက်ကျဘူးလားနောက်ကျဘူးအဲ့လိုတော့လေနောက်ကျရင်သာစောကျင်တာမစင်းစားနဲ့ဉာဏ်ဉာဏ်ချို့ဟုတ်လားလုံးနေပြီဟုတ်လားအဲပြီးတော့မှပြည်တည်ကြီးပြီးသွားတာမှဟာဖုံးဖို့ရမလူနဲ့ရအောင်မလုံးနဲ့ယောက်ျားတော်လာလည်းအကုန်လက်ခံမှာထီထိုးတယ်ကြောက်တကောင်းဝဲမို့လို့ပေါ့ရင်ဘုမတက်မှတန်တော့တယောက်လည်းဆောင်းပါအဲ့ကြမှာလူပြရနေလားမလုံးနဲ့တော့ထီမပေါက်ခင်လာတာဟုတ်လားအဲ့တော့လူပြရတဲ့ပြောနေတာကအခုစင်္ကာကြီးသူဘက်ကယဟန်းယဟန်းလာဖြစ်တာဒီမှလည်းဖြစ်သွားတာစေညာနဲ့ဖြစ်တာဒါကြောင့်စေညာအမှတ်ကိုကျွတ်တော့ကအညောင်းကြီးခိုင်းတာမဟုတ်ဘူးအပြင်းကြီးခိုင်းနေတာမဟုတ်ဘူးယောဂီနဲ့ဣရိယာပုလည်းညတ်တာလေစေညာမှန်ရင်ခြေလမ်းပိုက်ချသွားတဲ့စိတ်၆ပါးမှာယောဂီဖြစ်ပျက်ချုပ်ငြိမ်းသွားတာလေသိစေဖို့မှတ်တာဒါကြောင့်ဒီခြေလမ်းတွေကိုဘယ်လိုတံပိုးပေးလိုက်လဲတံပိုးကြီးမားတဲ့ခြေလမ်းကသုဘတ္တပရဘာရဲ့ဘဝသန္တာကြီးကိုလုံးမသွားဘူးလားဘိဗ္ဗာချမ်းသာကြီးရောက်သွားဘူးလားအေးဒါကြောင့်သုဘဒ္ဒပရမကြီးရဲ့အကြောင်းတရားဒေသနာကိုနားကြားရတဲ့လူတွေကမှပေါင်းသူတော်ကောင်းနေမိမိတို့ရဲ့တန်ဖိုးကြီးမာတဲ့ရှင်နန်းများကိုလည်းအသုံးချနိုင်ပါစေ။ဟောဒီရှင်နန်းတွေရဲ့အပေါ်မှာဖြစ်ပေါ်ချုပ်ငြိမ်းသွားတဲ့စိတ်ချောင်းမှမှအမတ်တလီအမြဲတမ်းရှိကြပြီးတော့သမာဓိတည်ထူတော်ရလာတဲ့သမာဓိတရားနဲ့ဝိပဿနာဉာဏ်နဲ့ဆင့်တင်တဲ့မဉ္ဇဉ်ဘုညာတအောင်တွေ့သိနိုင်ကြပါစေလို့ကြည်ဝဲပြီးတော့ဟောဒီတရားလေးကိုဟောပါတယ်ဒုတိယရည်ရွယ်လိုက်တာကတော့နောက်ကျမှဆိုလို့ဟောပါတယ်ဟုတ်လားအဲ့တော့နောက်မကြရင်မလို့ရမယ်
မြန်မြန်လုံးစဉ်းစားမနေနဲ့ဟုတ်လားကဲတော့ဆိုတော့ပါဘူးဥမာဗီဒီယိုရိုက်တဲ့ကောင်ကမိနစ်30ဆက်ခေါ်ပါမဟုတ်နိုင်တော့တော်ပြီဒီရက်သူ့နိုင်တဲ့ချိန်ခေါ်နေရတာဟုတ်လားတော်ပြီနော်ဒီလေးကသုဒ္ဓဗုဒ္ဓေနာသူနေသဝါဓမ္မဒေသနာအဘိနန္ဒနာစေတေသာသာလူသာလူတိပါတထာသာယောတယနာလာကြပါလေအလုံးသောယုတ်ရပေါင်းသူတော်ကောင်းတို့တုံးမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအပြာပြာကိုပြီးစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္ဒီကံအထံတော်မှဒေသိတံတဆင့်ခံငါဟောကြားအပ်သောဣမံဓမ္မဒေသနာဟောဒီဘောဟောဒီသာလနာဤနေတွေ့ဆုံးတဲ့အချိန်လေးမှာရလာတဲ့ယုတ်တရားသံလေရာတွေကိုရပတာလီလီမြတ်ကြီးစွာအားထုတ်ပြီးတော့ဈဉ္ဉာမတ်ကိုလည်းပအောင်အထိုင်မတ်ကိုလည်းပအောင်ရက်တဲ့အမတ်လည်းပအောင်လျောင်းတဲ့အမတ်လည်းပအောင်အမတ်တည်းအမြဲရှိလို့တရားဓမ္မကိုကျိုးစားအားထုတ်နိုင်ဖို့ရည်သာဟောကြားအပ်သောတန်ဖိုးကြီးမရှင်သာမြာနီပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနဲ့တော်ကောင်းစွာယုံကြည်လာကြကြကုန်ပြီးသည်ဖြစ်၍အဘိနန္ဒနာစိတ်တင်လာလို့နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိခြားကြကုန်လျက်သာလူသာဒုတိသာလူသာဒုတာဒုလို့ခေါ်သောသူတော်